အာဏာရှင်စနစ်ကမှမကြိုက်လို့ပေါ့နော်အဓိကကတော့ဒီမိုကရေစီပေါ့နော်ဒီမိုကရေစီညစင်နဲ့တမတို့ဖိနှိပ်ချုပ်ချယ်တာတွေမခံနိုင်ဘူးမှန်မှန်နဲ့စနစ်အောင်ပါတမတို့ရဲ့ယူဆက်တစ်တွေကိုရှင်းလင်းကြီးထွားမှုဖြစ်စေခြင်းရှင်အာဏာရှင်စနစ်အောင်ပါတမတို့ကြောက်တော့လို့ရှိရင်တမတို့ကဟိုတမတို့ငငယ်ရတယ်ကြုံနေရတယ်ပေါ့နော်ဟိုလူကိုကြောက်ရဒီလူကိုကြောက်ရအကိုရအထက်လူကြီးကိုအထက်ပါအောက်ဖိအကိုရကိုပိုင်လောလခွေကိုပိုင်အလားသုံးရက်တည်းရဲ့ကိုလိုချင်တဲ့အခွေရေးတွေကိုအထက်ကမတင်ကြရရဲ့အထက်ကပဲဖိသမယပေါ့နော်ပြောသမယဟုတ်ကဲ့ဆိုပေမဲ့အောက်ကိုလိုက်နေရတာကိုလည်းကျမတို့မဖြစ်ချင်ပါဘူးရှင်။ကျမတို့တောင်းပန်ချင်ပါတယ်ရှင်။ဘာလို့ဆိုတော့အခုဒီပေါ့နော်အာနာရှင်သမစ်ကိုတုံးလန့်နေတဲ့အချိန်မှာအောင်မြင်ဖို့ကဒီကျမတို့ CDM ကအဓိကအရေးကြီးဆုံးခန်းဆန်းလာမှာပါဝင်လာပါရှင်။အဲ့တော့ကျမတို့ရဲ့ဝန်ထမ်းတွေကိုပြောချင်တာတော့ကျမတို့ကဒီအာနာရှင်သမစ်အောက်ကနေလွမြောက်ဖို့လို့ကျမတို့နိုင်ငံကြီးတိုးတက်ဖို့လို့လမ်းမှန်မြန်မာနိုင်ငံဒီမိုကရေစီရှင်းလင်းဖို့လို့ဆိုရင်ကျမတို့ဒီအရေးတော်ပေါ်အောင်မြင်မှကိုဖြစ်မှာပါ။ဒါကြောင့်မလို့ CDM ကိုဝိုင်းဝန်းကွန်မြူနတီမှာဝန်ထမ်းတွေအားလုံးပေါ့နော်ကိုပညာဝန်ထမ်းတွေဆိုတာကပညာရက်တွေပဲလीနော်ကျမတို့ပညာရက်တွေအားလုံးအတိုင်းဝိုင်းတွေဝန်ထမ်းအားလုံးပါဝင်ပေးကြပါလို့ကျမကတော့တောင်းပန်ချင်တာပါပဲရှင့်အခုကျမတို့ဖြစ်နေရတာလဲဒီကိမဲမတမာမှုလို့ပြောတဲ့ဟာကိုကျမတို့ရင်မာဆုံးပါပဲရှင်။ကျမတို့ဒါတွေကကျမတို့လုပ်ခဲ့ရတာဆိုတော့ကျမတို့ကိုယ်တိုင်အာကျမတို့ဟိုကိုယ်ပြင်းပြီးတော့တူတင်မဲကောက်တာအစပေါ့နော်အားလုံးဒီကျမတို့ကဘောင်အတွင်းထဲကနေပဲစီးမြေဥပဒေအတွင်းထဲကနေပဲကျမတို့တမာတမတ်ကြကြပွင့်လင်းမြင်သားသွား။ဒါဆိုရေကောက်ပွဲမှာဆိုရင်ကျမတို့အမေရောဆရာသမားတွေလည်းမဟုတ်ဘူးအပြင်ဟာကိုယ်စားလှယ်တွေပါတယ်ပါတီအသီးသီးရဲ့ကိုယ်စားလှယ်တွေရှိတယ်စောင့်ကြည့်တွေစောင့်ကြည့်ဖွဲ့တွေရှိတယ်ဒါရေကောက်ပွဲစောင့်ကြည့်လေးလာရေးဖွဲ့ပေါ့နော်အသီးသီးကသူတို့ပါတီအသီးသီးရောက်လိုက်တဲ့ကိုယ်စားလှယ်တွေပါတီကိုစားပြီးခါလာသူတို့ကပုံမှန်တွေကသူတို့ပါတယ်သူတို့ကိုယ်တိုင်ကအစအဆုံးကျွတ်တင်နေရအစအဒီလိုမှရှင်းနေဟာရေကောက်ပွဲနေ့အဆုံးအားလုံးဒီသူတို့ရှိမှာပဲအားလုံးပွင့်လင်းမြင်သာပါကျွန်တော်တို့ဆောင်ရွက်ခဲ့တာပါကျွန်တော်တို့ကလည်းဘလိုက်မှုလုံးဝမှမရှိခဲ့ပါဘူးမတမာမှုမျိုးကိုကျွန်တော်တို့ဘလို့မှလည်းဟိုကျွန်မကိုယ်တိုင်လည်းမတမာမှုဆိုတာလုံးဝမရှိခဲ့တယ်လို့ကျွန်내နေုံကြီးမှာလည်းမတမာမှုရှိခဲ့တယ်လို့ကျွန်မကတော့မယုံနိုင်ပါဘူးအားလုံးဆိုတော့ဒါအရင်ကပွင့်လင်းမြင်သာတယ်လေဆောင်ကြီးတွေရဲ့အရှိမပွင့်လင်းမြင်သာဆိုတာမီဒီယာတွေရောအကုန်လုံးချပြခဲ့တာဖြစ်တဲ့အတွက်မဲမတမာမှုရှိတယ်ဆိုရယ်ဆက်ဆက်ချက်ပြီးတော့ကျမတို့အနေနဲ့ရင်နာဆုံးမှာပဲဘုံကလက်မခံနိုင်ပါဘူးရှင်အဓိကတော့ဘုံတော့အရင်ဆုံးဆရာဝန်တွေကိုတကယ်ကျေးဇူးတင်ပါတယ်တမရင်တမရင်ဝန်ထမ်းတွေကိုဒါသူတို့အရှိအကနေဟာရေရေဝုန်းဝုန်းကိုဗစ်တုန်းကလည်းကိုဗစ်မလို့သူတို့အရှိအကနေပြီးတော့မှအထွက်ပြီးတော့မှဒါပြည်သူမျိုးတွေဆောင်းရှောက်ခဲ့ရတယ်သူတို့အပြစ်မှန်းဆုံးပါပဲကျမတို့လည်းဟိုမျက်မြင်ကိုရိအကုန်လုံးပြစ်မှန်းဆုံးတယ်အဲ့ဒါကတော့အခုဒီမတရားဖိနှိပ်ချုပ်ချယ်ခံရတဲ့ခါမှာလည်းသူတို့ကရေရေဝုန်းဝုန်းရှိရနေပြီးတော့မှသူတို့ထွက်ပြလိုက်တဲ့ခါမှာတကယ်ကျမတို့ဟိုအတက်ရတယ်ပေါ့နော်သူတို့တကယ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပညာရေးဝန်ထမ်းတွေကလည်းဒါကဟိုခုနပြောရပေါ့နော်မဲမတမာမှုဆိုတဲ့ဆွဆွဲမှုတွေကျမတို့မခံနိုင်ပါဘူးဒီရဲ့ခါမှာဒီအာနာရှင်စနစ်ကိုလည်းကျမတို့မတိုက်ကြပါဘူးကျမတို့မကြိုက်ဘူးကျမတို့ရဲ့ကလေးတွေနောက်ရှင်းနေရမယ့်မျိုးဆက်တစ်တွေအတွက်ပေါ့နော်ဒီကလေးတွေအတွက်ဒီကလေးတွေအနာဂတ်ကိုညှော်မှန်းပြီးကျမတို့ကတော့ကျမအမိနဲ့ကတော့ကျမပါဝင်ရခြင်းဖြစ်ပါတယ်ဟုတ်ကဲ့အပြည့်စင်ထားမှာပဲပေါ့နော်ကျမမှမဟုတ်ကျမတို့ဝင်စီဒီအမ်လုပ်တဲ့ဝန်ထမ်းတွေအားလုံးဒါရှိတိုက်ပွဲရှိတိုက်ပွဲမှာကျမတို့ဟိုစိတ်သက်တည်ကြမတော်စီဘူးလို့ပေါ့နော်ဆက်လက်ပြီးဒီလေတော့အောင်မြင်တဲ့အထိဆက်ပြီးတိုက်ဖို့ကကျမတို့တဦးတယောက်ရှိသူပုံမှန်မူတည်တာပါကျမတို့တဦးတယောက်ရှိသူစိတ်သက်တည်ကြန့်ခိုင်မှခိုင်မာနိုင်မှကျမတို့ညီညွတ်မှဒီအရေးတော်ပုံကြီးအောင်မြင်ပါပါအဲ့တော့ဟိုကျမအပါဝင်ကျန်တဲ့ဝန်ထမ်းတွေအားလုံးလည်းဆက်လက်ပြီးညီညွတ်ပြီးတော့ပြီးခံပြီးတော့ဆက်လက်ပြီးတော့တိုက်ပွဲဝင်ကြပါအောင်စုလို့ကျမတို့ဒီအရေးတော်ပုံကြီးအောင်မြင်ကြပါလေဒါမှမဟုတ်ဒီ CM ဝန်ထမ်းတွေကျမတို့ရဲ့ဟာကိုယ့်ရဲ့ဒီစက်တီးကိုတာသမီးကိုကျူဆွေဆွေမျိုးပေါ့နော်ကျွန်တော်တို့လည်းကျွန်တော်တို့ရဲ့ကလေးတွေပေါ့နော်အကြောင်းသူအကြောင်းသားလေးတွေရဲ့ကိုအနာကမျိုးဆက်ကိုကြည့်ပြီးတော့မှအပြည့်ညာရှိရှိနဲ့ဒီသူဒီသားတွေနဲ့အတူပူပေါင်းပါဝင်ပေးကြပါလို့ကျွန်တော်ပြောချင်ပါရှင်